အားလုံးပဲမင်္ဂလာပါဒီဗီဒီယိုပါဒီနေ့ပြောပြသွားမှာကတော့ယောက်ျားလေးတွေက foundation သုံးဖို့လိုလားရဲ့ပြီးတော့ယောက်ျားလေး foundation သုံးမယ်ဆိုရင် foundation အရာကိုမှန်အောင်ဘယ်လိုရွေးချယ်ရမလဲဆိုတဲ့အကြောင်းလေးကိုပြောပြပေးသွားမှာပါဒီကလည်း foundation သုံးဖို့လိုအပ်ပါတယ်ဘာလို့လဲဆိုတော့သူတို့ရဲ့ personal grooming အတွက်လည်းပါမယ်သူတို့ရဲ့ skin အတွက်လည်းပါမယ်ဒါကတော့သူတို့သုံးချင်တာမသုံးချင်တာတော့ဒါကိုသူတို့ယောက်ျားလေးတွေအားလုံးရဲ့ choice ပဲဖြစ်ပါတယ်เนาะဘာလို့လဲဆိုတော့ဒီဘက်ရာစုခေတ်မှာကျတော့ယောက်ျားလေးတွေကလည်းအသားရည်နေဆိုတော့ကျတော့ဒီ foundation သုံးဖို့လည်းလိုအပ်မယ်ဒီ first impression look အနေနဲ့လည်းကြည့်ကောင်းအောင်လို့ဒီ foundation သုံးဖို့လိုအပ်ပါတယ်ဒီကတော့ foundation သုံးပါတယ်โอเคဒီ foundation သုံးတဲ့အကြောင်းလေးမပြောခင် foundation ရဲ့မျိုးစားလေးတွေကိုအရင်ပြောပြပေးသွားမယ် foundation မျိုးစားမှာဆိုရင် liquid foundation ရှိမယ်ဒီ stick foundation ရှိမယ်ပြီးတော့powder foundation ရှိမယ်ပြီးတော့ cream foundation ရှိမယ်၄မျိုးပေါ့နော်ဒါအခြေခံ၄မျိုးပြောပြပါဒီထဲမှာဆိုရင်တော့အဆင်ပြေဆုံးဒီ skin type အားလုံးနဲ့အဆင်ပြေတော့ဒီမှာ oily skin ပဲဖြစ်ဖြစ်ဒီမှာဒီ combine skin ပဲဖြစ်ပါ skin type အားလုံးနဲ့အဆင်ပြေတဲ့ foundation ကတော့ဒီ liquid foundation ဖြစ်ပါတယ်နောက်တစ်ခုက cream foundation ကကျတော့သူကဖန်ဖူးလေးတွေရယ်သူက cream type wine လေးလာအများအဲ့ကြတော့ဒီ cream foundation ကအဓိကကျတော့ဒီ dry skin တွေအတွက်ပို့ပြီးတော့အဆင်ပြေတာပေါ့နော်သူကဘယ်လိုပြောမလဲ moisturize ရန်ဖြစ်စေတဲ့ foundation အမျိုးအစားရဲ့ပါကြတော့သူက dry skin type အမျိုးအစားတွေသုံးဖို့ပိုတင်ထွက်ပါတယ်သူက stick foundation ကြာဒါကဒီ professional makeup တွေသုံး makeup artist တွေတို့ပါတော့သုံးကြအများဆိုတော့အချောင်းလေးနဲ့လားတချို့ foundation တွေဆိုရင်ကျွန်တော် contour ချဖို့အညိုချောင်းပါရဲ့ foundation ရဲ့အကြောင်း highlight ချောင်းပါရဲ့အဲ့လိုမျိုးလေးလည်းရှိတယ်သူကကြတော့ဒီ professional သုံးတာအတွက်ဆိုတော့ကြာ daily use အတွက်ကြတော့နည်းနည်းအချိန်ပေးရတယ်ပေါ့နော်သူကအဲ့လိုအရောင်လေးတွေကိုတေချာအခုပေးရတာတော့ပါအဲ့လိုမျိုးသုံးရတဲ့ဟာရှိတယ်အဲ့ဒါကကြတော့ဒီ oily skin အစီပြန်တဲ့လူတွေအတွက်အဆင်ပြေတယ်ဘာလို့လဲဆိုတော့တော်တော်များများဒီ shooting ရှိတဲ့လူတွေနောက်ပြီးတော့ဒီ makeup အနည်းလေးဒီဘယ်လိုပြော for show ပြရတဲ့လူတွေအဲ့လိုမျိုးပွဲသွားတဲ့လူတွေတော်တော်များများကဒီ stick foundation လေးသုံးကြတယ်နောက်တစ်ခုက powder foundation ကြတော့ဘယ်လိုပြောမလဲသူက powder type ပဲဒါပေမဲ့သူက foundation လိုမျိုးလိမ့်လို့ရတယ် coverage တော်တော်ဖြစ်တယ်သူက oily skin type အစီပြန်တဲ့လူတွေသုံးဖို့ပို့ပြီးတက်တော်တယ်ပေါ့နော်ဒီ powder foundation ကအစီပြန်လွယ်တယ်ချွေးထွက်တယ်လူတွေဆိုရင်တော့ဒီ powder foundation သုံးတာပို့အဆင်ပြေတယ်အဲ့မှာဆိုရင်တကယ်လို့ review အနေနဲ့ recommend ပေးမယ်ဆိုရင်တော့ powder foundation သုံးမဲ့အစားဒီပထမ review ပြောထားတဲ့ liquid foundation သုံးမယ်ပြီးရင် loose powder တို့ဒီ setting powder တို့အပေါ်ကသုံးတာကပို့ပြီးတော့ review အနေနဲ့ဆိုရင် recommend ပေးပါတယ်โอเคအားဆိုရင် review က foundation မျိုးစားရဲ့အကြောင်းပြောပြီးသွားပြီ foundation မျိုးစားရဲ့ဒီ foundation မျိုးစားပေါ်မူတည်ပြီးတော့သုံးသင့်တဲ့ဒီ skin type တွေအကြောင်းပြောသွားပြီဆိုတော့အခုကfoundation အကြောင်းလို့တော့ပဲအခုက undertone အကြောင်းပြောမယ် undertone ဆိုတာကြာဒါလူတယောက်မှာငကိုရှိရဲ့အသားအရောင်ပေါ့နော်ငကိုသူ့ရဲ့မှာဘာမှလိမ့်မထားဘူးလူတယောက်မှာလူတိုင်းမှာသူ့ရဲ့ဘာအောင် undertone ကိုယ်ပိုင်အရောင်ဆိုတာရှိပြီးသားရှိရပေါ့နော်အဲ့ဒီမှာဆိုရင် undertone က3မျိုးရှိတယ်အဲ့မှာဆိုရင်ဒီ undertone 3မျိုးမှာပုံမှန်အခြေခံ3မျိုးမှာဆိုရင် one tone cool tone neutral tone ဆိုပြီးတော့ tone က3မျိုးရှိတယ်ပုံမှန်ဆိုရင်တော့ဒါကဒီ undertone ကိုကြည့်မယ်ဆိုရင်လုံးဝမျက်နှာတက်မယ်မျက်နှာတက်ပြီးလုံးဝ natural light အဲ့လိုလုံးဝအလင်းရောင်ရတဲ့နေရာမှာကိုယ့်ရဲ့အသားရောင်ကြည့်မယ်အသားရောင်ကြည့်ဥမာကိုယ့်အသားရောင်ကဥမာမျက်နှာတက်ပြီးအဲ့လို3မိနစ်လောက်ဆိုတာနဲ့ဒီကိုယ့်ရဲ့မျက်နှာ moisturize စင်းကြီးကအငွေ့ပြန်သွားပါတော့အဲ့ကြောင့်ကိုယ့်ရဲ့အရောင်ကပုံမှန်ဘာအရောင်ရှိတယ်လဲဘာအရောင်လဲဆိုတာအဲ့ဒါကိုပို့ပြီးတော့တီးတသားကြည့်လို့ရမယ်အဲ့မှာအဓိက view ဆိုင်မှာကျတော့ဒီအဝါရောင်မီးတွေတို့ပါအဲ့လိုနေရာမှာသုံးဝမကြည့်မိပါသေးနဲ့ဒီ natural light လုံးဝဒီနေလင်းရောင်ရှိတဲ့နေရာမှာအဲ့လို brain ပေါက်နေမှာကြည့်ရတော့ပို့အဆင်ပြေတယ်အဲ့မှာဆိုရင်အဲ့ဒါတစ်မျိုးပေါ့နော်ဥမာနောက်တစ်မျိုးကကျတော့ဒီ vein လက်ကဒီလက်သွေးကြောလေးနဲ့ review တို့ကို undertone ကဘာလဲဆိုတာကိုခွဲတဲ့နည်းလေးရှိပါတယ်အဲ့မှာဆိုရင်ဒီပုံမှန်ဒီလက်ဖြန့်ကြောလေးတွေကစိမ့်နေရတို့သွေးကြောလေးကစိမ့်နေရပေါ့နော်အဲ့လိုမျိုးဆိုရင်အဲ့ဒါကone tone real ဆိုရင်စိမ့်နေ real ဆိုရင် one tone နဲ့ပါမှာ one tone ဆိုအဝါတို့အညိုတို့အဲ့လိုတွေလဲရင်ပို့အဆင်ပြေပေါ့နော်နောက်ထပ်တုံးတစ်ခုကကြတော့cool toneကိုဒီသွေးကြောလေးနဲ့ဘယ်လိုခွဲမယ်ဆိုရင်ကြတော့ဒီလက်ဖြန့်သွေးကြောလေးတွေကဥမာခရမ်းရောင်တို့အပြာရောင်တို့မှာအရန်အသားဖြူတွေဆိုသိရတယ်သိတာလေသူတို့သွေးကြောရာဘယ်လိုပြောစိမ့်ညာမဟုတ်တော့ဘဲနဲ့အဲ့လိုအရောင်ပုတ်လေးဘက်ကိုရောက်နေကြတာအဲ့လိုအသားဖြူနေလူတွေရဲ့
လူတွေကြတော့ဆိုရင်လက်ဖြင့်ကြော်မှာအဲ့လိုမျိုးဖြစ်နေဆိုcool tone ပေါ့နော်cool tone ဆိုရင်သူတို့ကပန်းရောင်ဘက်ပါတာလေးတွေလို့foundation အဖြူရောင်လေးလို့ရွေးဖို့အဆင်ပြေပါတယ်နောက်တစ်ခုပြောမယ်နောက်တစ်ခုကကြတော့ neutral tone ဆိုတာကြတော့ခုနကလို့လက်ဖြင့်မှာအစိမ်းလည်းရှိမယ် purple ခရမ်းရောင်လည်းရှိမယ်ပြီးရင်အပြာရောင်အဲ့လိုတွေလည်းရှိသွေးကြွလုံးဝ complicated ဖြစ်နေတာပေါ့နော်အဲ့လိုမျိုးဆိုရင်တော့သူက neutral tone နဲ့ပါပေါ့နော် neutral tone သမားပေါ့နော်အဲ့ဒါဆိုရင်တော့ပုံမှန်ဘယ်လိုပြောမလဲဘယ်လိုကပန်းရောင်လို့ပါတော့အဲ့လိုလေးပိုသုံးတာအဆင်ပြေဥပမာ neutral tone ဆိုရင်တက် foundation မှာလာတာရှိပေါ့နော်အဲ့လိုခါလေးသုံးတာပိုအဆင်ပြေပါတယ်โอเคအဲ့ဒါဆိုရင်ဒီ foundation ရွေးတဲ့အခါမှာယောက်ျားလေးတွေ foundation ရွေးရတယ် main ကလေးရွေးတဲ့ဟာနဲ့ကအတူတူပဲလားဆိုတာကိုပြောပြမယ်main ကလေးဆိုရင်တော့ဒီကိုယ့်ရဲ့ color tone ဒီ under tone ကြည့်သွားပြီဆိုရင်ကိုယ့်ရဲ့ tone နဲ့ကိုယ့်ရဲ့ foundation number ကိုစစ်မယ်စစ်ပြီးသွားပြီဆိုတော့အဲ့ foundation number အတိုင်းရွေးရင်အဆင်ပြေတယ်ဒါမှမဟုတ်အဲ့ foundation အဲ့လိုမျိုးရွေးရပို့အဆင်ပြေပေါ့နော်ဒီယောက်ျားလေးတွေကြတော့ကိုယ့်ရဲ့ tone ရွေးသွားဆို foundation number လည်းရွေးရအဆင်ပြေသွားပြီဆိုရင်အဲ့ဒီ foundation number အရာကိုရွေးတဲ့အရာထက်ဥပမာတစ်ဆင့် short ပြီးတော့ယူတာဒါမှမဟုတ်လည်းဒီလုံးဝ foundation အရာတိုင်းယူတာအဲ့လိုဆိုအဆင်ပြေဥပမာတစ်ဆင့် short ရင်တော့ပိုအဆင်ပြေပေါ့နော်မျိုးဆိုတစ်ဆင့် short ပြီးယူတာများတယ်ဘာလို့လဲဆိုတော့အဲ့လို short ယူရင်makeup lane ထမ်းမှမသိတာ foundation lane ထမ်းမှမသိတာပေါ့နော်အဲ့ဒါကြောင့်မှယောက်ျားလေးတွေကကြတော့ဒီ foundation ရွေးတဲ့အခါကျရင် online ကနေရွေးချင်ကြတယ်ဥပမာ site မှာသွားယူရင်じゃဒီ sales scale ဒီမှာ counter မှာရွေးမယ်ဆိုကြယောက်ျားလေးကရွေးရမှာရှက်တယ်ပေါ့နော်ပြောရမယ်ဆိုရင်အဲ့ကြတော့ရွေးရတော့မရှက်ဘူးပေါ့နော်အဲ့ကြတော့ဒီ online ကနေရွေးမယ်ဆိုရင်ကိုယ့်အတွက်အဆင်ပြေလောက်လားတကယ်တော့ online ကနေရွေးမယ်ဆိုရင်လုံးဝအဆင်ပြေပါဘူးဘာလို့လဲဆိုတော့ review ကိုတွေ့ပါ review online မှာတော့ review ဆိုရင် counter မှာသွားရတာတော့မှ review foundation ကို3ခုကိုဖြုံးလိုက်တယ်လို့ဖြစ်သွားတယ်ပေါ့နော် review မှတ်မှတ်ရာဒီယာက Fenty Beauty ဒီဘန်ကောက်ကနေပြီးတော့ review ဘန်ကောက် Sephora နေပြီးတော့သွားဝယ်ထားတာအဲ့တုန်းကပထမတစ်ခါ review ဝယ်တယ်အဲ့တုန်းကနံပါတ်က310 review ဝယ်လိုက်တယ်ပေါ့နော်ဝယ်လိုက်တော့ review မျက်နှာနဲ့ညိုတဲ့အပြင်ကိုလုံးဝညစ်တဲ့ဘက်ကိုရောက်သွားတယ်အဲ့ကြဒါတော့အပြင်မှာ review သွားပြီးတခြားဆိုင်မှာစမ်းတယ်လိမ့်နေအဲ့လိုရွေးတယ်ပေါ့နော်အဲ့ဒါကို review မျက်နှာက310နဲ့ဆိုတော့တော်တော်ညစ်တဲ့ရှူရောက်သွား foundation နံပါတ်အဲ့ဒါနဲ့ review ကနောက်တစ်ခေါက်ကြတော့ထပ်ပြီးတော့310နဲ့မကိုက်ဘူးဆိုတော့နောက်ထပ်နံပါတ်တစ်ခုပြောင်းရမယ်ဆိုပြီး review 300ဝယ်လိုက်တယ်ပေါ့နော်300ဝယ်တော့ကြာတယ်မထူး310နဲ့တိတ်မထူးဘူးဒါပေမဲ့ညစ်တယ်ဒါပေမဲ့နည်းနည်းတော့ဘယ်လိုပြောမသိတာအဲ့လိုဖြစ်နေအဲ့နဲ့300ဝယ်တော့လုံးဝစိတ်တိုင်းမကြတယ်စိတ်တိုင်းမကြတယ်နောက်ထပ်တစ်ခါသွားဝယ်ကြမှာ255အဲ့ဒါဝယ်လိုက်တော့မှ review နဲ့အဆင်ပြေအဲ့ဒီခါမှာဆိုရင် review တကယ်ဆိုရင်တစ်ခေါက်ထဲနဲ့ပြီးရမယ့်ဟာ review foundation ကို3ခုဖြုံးလိုက်ပြီလို့ဖြစ်သွားပါတယ်အဲ့ဒါကတော့ review ကိုတွေပါအားကြောင့်မို့ဝယ်မယ်ဆိုရင် online ကနေလုံးဝမဝယ်ပါနဲ့ဝယ်မယ်ဆိုရင်ဒီ counter မှာတခြားသွားဝယ်ပါ counter မှာသွားဝယ်ဆိုရင်ဘယ်လိုရွေးရမလဲဆိုတာကိုဆက်ပြောပြပါမယ်online ကနေရွေးတာကမှန်မှန်ဘူးဆိုလို့တွေက online ကနေလုံးဝမရွေးရဘူးလို့မဆိုပါဘူးဒါပေမဲ့ပထမတစ်ခေါက်တော့ counter မှာလုံးဝကိုယ်နဲ့အတိအကျရဲ့ foundation number ကိုရအောင်လို့ counter မှာသွားရွေးပေးပါသွားရွေးပြီးတော့မှနောက်ပိုင်းခါရကြရင် online ကနေကိုကြိုက်လောက်ဥပမာကိုက255တုံးတာ255တကူ okay အဲ့လိုက်မှာလိုက်လို့ရတယ်ပေါ့နော်အားကြောင့် Morio ကအခုပြောပြမယ့်ဟာကကောင်းနာမှာဘယ်လိုရွေးမလဲဆိုတာပြောပြမယ်ကောင်းနာမှာရွေးတဲ့ခါကျရင်ဥမာ sales scale တွေရွေးပေးတာကိုယူမလားကိုယ့်အကိုရွေးပြအောင်ယူမလားအဲ့လိုရှိတယ်ဥမာကောင်းနာမှာဆိုရင် sales scale တော်တော်များများက foundation အရောင်ရွေးရဆိုရင်ဒီလက်ဖြတ်မှာသူက foundation ကိုတုပ်ပြီးဆန်းပြီးရပေါ့နော်အဲ့ဒါကမှန်လားဆိုတော့ကျတော့လုံးဝမှန်ပါဘူးဒါမြန်မာနိုင်ငံမှာမဟုတ်တာနိုင်ငံတကာဒီကောင်းတာတော်တော်များများ sales ကအဲ့လိုမျိုးfoundation လိုချင်လဲဆိုတော့လက်ဖြတ်လေးမှာအဲ့ဒါစမ်းကြည့်ရလက်ဖြတ်အရောင်နဲ့ foundation အရောင်နဲ့ကိုက်သွားရဆိုရင် okay ဒါကိုယ့်ရဲ့ number ဖယ်ဆိုဝယ်လိုက်ဒါပေမဲ့အရောက်တဲ့ခါမှာလုံးဝမှန်ပါဘူးမှားနေရဘာလို့လဲဆိုတော့ဗီဒီယိုဒီလက်ဖြတ်အရောင်နဲ့ဒီမျက်နှာအရောင်နဲ့အရန်ကိုပွားပါတယ်ဒီမျက်နှာပေါ့ဗီဒီယိုလူတိုင်းကခန္ဓာကိုယ်မှာအရောင်နဲ့မြည်ဒီနားနဲ့ဒီနားနဲ့လည်းမမြည်ဘူးဒီနားနဲ့ဒီနားနဲ့လည်းမမြည်ဘူးလို့ခန္ဓာကိုယ်ကအသားအရောင်မမြည်ရဲ့လူတွေတော်တော်များပါတယ်အဲ့ကြတော့ဒီလက်ဖြတ်မှာရွေးရလုံးဝမှားတဲ့ရွေးချယ်မှုပါအဲ့အကြောင်းဘယ်လိုရွေးမဲ့ဆိုရင် foundation ကိုဘယ်မှာရွေးရမလဲဆိုတော့ဒီ jaw line အဲ့ jaw line မှာ lane ပြီးတော့ရွေးရမယ်ဘယ်လိုရွေးမလဲဆိုတော့အဲ့ jaw line မှာဥပမာ view လို့ဆိုရင်တော်တော်များများတော့ဒီ center ကြီးပါသွားတယ်မျက်နှာကြာရင်မျက်နှာတတိသွားတာမဟုတ်ဘူးပေါ့နော်မျက်နှာတတိသွားတာမဟုတ်တော့ကြာအဲ့ကြာရင်ဟိုက lane ထားပြီးသားဖြစ်နေလိမ့်မယ်ဒီကောင်းဖြစ်နေလိမ့်မယ်အဲ့ကြာ lane ထားပြီးသားဖြစ်နေရင်အိုင်နာလေးတွေကို wet tissue နဲ့ပြင်ပါဖြစ်နေနာလေးကိုကွက်ဖြစ်လိုက်အဓိကသားရယ် jaw line ရယ် level ရယ်အိုင်နာဆက်တဲ့နေရာပေါ့နော်အဲ့ဒါရောဘာလို့ရွေးနေလဲဆိုတော့ဒါကကို
ကိုဒီ area တစ်ခုလုံးဒီညနာပါဒီညနာပြင် area ရော level area ရောလုံးဝဒီဘယ်လိုပြော foundation layer နဲ့ area တစ်ခုလုံးရဲ့အဓိကကြာရင်เนี่ยပေါ့နော်ဒီနာကကာလာတုံးကိုကိုကမှန်အောင်ရွေးနိုင်ပြီဆိုရင်ဒါအဆင်ပြေသွားပြီပေါ့နော်အမှရွေးမယ်ဆိုရင်ကိုလိုချင်တဲ့ကာလာကိုဒီနာမှာဖြတ် what tissue နဲ့ဖြတ်ပြီးဒီနာမှာအဲ့လိုသုတ်လိမ့်ပေးပါလိမ့်ပြီးတော့မှကိုနဲ့ကိုက်တဲ့ကာလာတုံးကိုတွေးလိုက်မယ်အဲ့ကာလာတုံးတွေးပြီးဆိုမှအဲ့ဒါကမှန်ကန်သောရွေးချယ်မှုပါโอเคအဲ့ဆိုရင် foundation အကြောင်းလည်းပြောပြီးသားပြီအကြောင်းယူရဲ့အကြောင်းလည်းပြောပြီးသားပြီဆိုတော့ Rio က Rio သုံးနေတဲ့ဒီ foundation လေးကို recommendation ပေးချင်ပါတယ်အဲ့ထဲမှာ Rio ကဒီဟာမှသုံးဖို့ပြောတာမဟုတ်ပါဘူးတခြား foundation တွေလည်းရှိတယ် MAC တို့ RT တို့အဲ့ဒါတွေလည်းအဆင်ပြေသွား foundation အရောင်ကို50လောက်အဲ့လောက်ရှိတယ်သူကအဲ့လိုရွေးကြရအရင်များL'Oreal ကဒီ L'Oreal Foundation နဲ့ဒီ Fenty Foundation ကို recommend ပေးလဲဆိုတော့ဒါလေးတွေက Bureau ယောက်ျားလေးအသားရည်နဲ့ဆိုရင်အရင်မသိတာပဲနဲ့ပေါ့ပါ lightweight ဖြစ်တဲ့ foundation လေးဖြစ်လို့ပါပထမဆုံးဒီ Fenty ကိုပြောပြမယ် full coverage ဖြစ်တယ်ပြီးတော့ဘယ်လိုပြော lightweight ဖြစ်တယ်ပြီးတော့ကြတော့သူက lane ထမှန်သူကာလာမှန်ပြီဆိုရင်တော့လုံးဝလိမ့်ထမှန်မသိတာရဥမာကာလာမှန်လို့အရန်ကိုထပ်ဖြူသွားနေတာမှာလေသူကအဲ့ဒီအကြောင်းတိုင်းကိုလိမ့်ထမှန်မသိတာအောင်လုံးဝ lightweight ဖြစ်စီပါတယ်သူ့ရဲ့အတားချက်တွေပေါ့နော်သူ့ရဲ့အားနည်းချက်ကတော့ဘယ်လိုပြောမလဲ blend လောက်ရတာနည်းနည်းခက်တယ်ဥမာရိုးဆို sponge နဲ့တုံးတယ် sponge နဲ့တုံးတဲ့ခါကျရင် blend ညနာပေါ်လောက်ပြရတဲ့သူကနည်းနည်း6မြန်နေပေါ့နော်blend လောက်ရတာခက်တယ်ဒါပေမဲ့ဒီ Rio combine skin တွေ oily skin type တွေနဲ့ဆိုရင်ဒီ Fenty ကတော်တော်လေးဘယ်လိုပြောမလဲလုံးဝပေးရတဲ့ဈေးနဲ့တန်တဲ့အထဲမှာပါပါတယ်နောက်တစ်ခုကဒီ L'Oreal Infallible L'Oreal Infallible အဲ့ဒါကကြာသူကဈေးက1000ကျော်လားမသိဘူးဈေးတော့မှတ်ပြီးတော့ဥမာဈေးကလုံးဝဟွာဖြစ်တယ်2000လားမသိဘူးဟုတ်လား2000လောက်ရှိမယ်ပေါ့နော်ဒါပေမဲ့ဈေးကလုံးဝ affordable ဖြစ်တယ်ပြီးတော့ကြတော့ဒီအပြင်မှာရွေးမယ်ဆိုရင်လည်းရွေးရတာဒီမှာညီမကြည့်ရွေးမယ်ဆိုကြအဆင်ပြေတယ်ပြီးတော့ကြတော့ဒါကပြီးတော့ lightweight ဖြစ်တယ်ဒါသူ့ရဲ့ဒါအားသာချက်တွေပေါ့နော်သူ့ရဲ့အားသာချက်တွေဒီအားနည်းချက်ကကြတော့ full coverage တော့အရင်မဖြစ်ဘူးခုန Fenty လောက် full coverage မဖြစ်ဘူးနောက်ပြီးတော့ကြတော့ make up တာနည်းနည်းရွေ့ချင်တယ်ပေါ့နော်ဥမာပြီးတော့အခု mask တက်တဲ့အချိန်ကြီးတို့ပါလို့ဆိုရင်သူက mask တက်ထားရဲဆိုရင်ဥမာဒီနှာခေါင်းသားတွေက mask နဲ့ပွတ်တိုက်မှုအရင်များသွားတာပါညာဆိုရင်ဒါ make up တာရွေ့ရပါအောင်နည်းနည်းဖြစ်တယ်ဒါပေမဲ့သူပေးရတဲ့ဈေးနဲ့ဒီ Fenty နဲ့ဆိုရင်ရှင်းလို့ရတယ်ပေါ့နော်ပြောမယ်ဆိုရင်လုံးဝ Rio recommend ပေးရတဲ့ခုပါအဲ့ဒါဆိုရင် Rio ကဒါက Rio ရဲ့ experience နဲ့ Rio ဘယ်လိုပြောမလဲ foundation ရွေးတဲ့အကြောင်းလေးကိုဒါပြောပြပါတော့ Rio သုံးနေတဲ့ foundation product လေးအကြောင်းပြောပြတာပါအဲ့ကြောင့်ဒီမှာဒီကြည့်နေတဲ့ video ကြည့်နေတဲ့တွေထဲမှာ Rio ထက်ဘယ်လိုပြောမလဲနည်းနည်းပိုပြီး experience ရှင်းတဲ့တွေလည်းရှိလိမ့်မယ်အဲ့ကြောင့် Rio လိုအပ်တာရှင်းရင်လည်းcomment လေးရေးခဲ့ပေးပါလို့နောက် video မှာဆက်တွေ့ကြမယ်နော်တဒါ